ကျွဲနဲ့နွားနဲ့ဟာပြိုင်ပွဲမှာတိုက်ခိုက်နေပါတယ်အဲ့ချိန်မှာအဖိုးဟာရောက်လာပြီးဒီနေ့ဟာပျော်ရွှင်စရာနေ့မတိုက်ခိုက်ကြနဲ့လို့ပြောပါတယ်နွားကလည်းဘာနေ့မို့လို့လဲလို့မေးပါတယ်အဖိုးကဒီနေ့ငါတို့နိုင်ငံလွတ်လပ်ရေးရတဲ့နေ့ဆိုပြီးပြောပါတယ်ထို့နောက်နှစ်ယောက်စလုံးပြန်သွားကြပါတယ်ပါနီရင်နဲ့နွားလေးဟာ remote တစ်ခုတွေ့သွားပါတယ်ပြီးတော့ remote ကိုနှိပ်လိုက်တော့နွားဟာပျောက်ကွယ်သွားပါတယ်ထို့နောက်နွားဟာရေတိုင်းပြည်ကိုရောက်ရှိသွားပါတယ်နွားကလည်းကြောက်နေပါတယ်ရေတိုင်းပြည်ရဲ့ဘရင်ကနွားကို TV ခန်းကြီးကြည့်နေပါတယ်ပြီးတော့သူ့လူတွေကိုနွားကိုဖမ်းလိုက်ခဲ့လို့ပြောပါတယ်ထို့နောက်နွားကိုဖမ်းဖို့သွားပါတယ်ပြီးတော့နွားကိုဖမ်းလိုက်ပြီးသူတို့နဲ့အတူခေါ်သွားပါတယ်နန်းတော်ရောက်တော့ရေဘရင်ကမင်းကိုတွေ့ရတယ်ဝမ်းသာပါတယ်မင်းကလူပြေကမလားလို့ပြောပါတယ်နွားကလည်းဟုတ်တယ်ငါကလူပြေကငါလည်းတွေ့ရတာဝမ်းသာပါတယ်ဆိုပြီးပြောပါတယ်ပြီးတော့နှစ်ယောက်စလုံးပျော်ရွှင်စွာစကားပြောကြပါတယ်နွားနဲ့ရေဘရင်ကိုပျော်ရွှင်စေခြင်းရင်တော့ like and follow လုပ်ပေးပါ